မှာ C double plus မှာဆိုရင် factor ပုံစံarray လိုပုံစံမျိုးเนาะ data type တစ်ခုတည်းကိုပဲအဲ့လိုမျိုး index တွေနဲ့တန်းစီပြီးတော့လွှတ်နိုင်အောင်လို့ကျွန်တော်တို့လေ့လာကြည့်အောင် Okay အဲ့တော့ကျွန်တော်တို့ package လေးတွေအရင်ဆုံးဖန်တီးမယ်အဲ့တော့ kagin create package psa ဆိုတဲ့ package ကိုဖန်တီးမယ်ပြီးတော့ C++ ရော Python ရောရေးလို့ရအောင် ROS-cpp နဲ့ ROS Python ပြီးတဲ့အခါကျတော့ကျွန်တော် standard message မျိုးထည့်တာမယ် standard message တွေကကောင်တွေယူသုံးလို့ရအောင်လို့ဒါဆိုရင်ကျွန်တော်တို့ဒီမှာ package ရှိသွားပြီဒီထဲမှာကျွန်တော်တို့က header file တွေဖြစ်လာဖို့အတွက် custom message သုံးမယ်ဆိုတော့ကျွန်တော်ဒီထဲမှာ code တော့မရေးဘူးဗျကျွန်တော်တို့ header file လေးတွေဖြစ်လာအောင်လို့ကျွန်တော်တို့message type လေးတွေသတ်မှတ်ပေးဦးမှာပဲအဲ့တော့ psa ဆိုတဲ့ package တွေကိုဝင်လိုက်မယ်ပြီးတော့ message ဆိုတဲ့ directory ကိုဖန်တီးမယ် message တွေကိုဝင်လိုက်မယ်အဲ့ဒါမှကျွန်တော်က vim နဲ့ကျွန်တော်ဘာရေးမလဲဆို vec vec.msg လို့ရေးလိုက်မယ်အဲ့ထဲမှာကျွန်တော်ဘာထည့်ထားမလဲဆိုတော့ float တန်ဖိုး64 float 64 နော် float 64ကိုကျွန်တော် vector array ပုံစံကျွန်တော်ပို့လိုက်မယ်ဒါပဲကျွန်တော်တို့နော်ထွက်လိုက်ပြီအဲ့ဒါဆိုရင်ရေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ package XML ထဲမှာကျွန်တော်တို့ရေးရအောင်ပဲဗျာနော် message generation ရယ် message runtime ရယ်ပထမဗီဒီယိုတုန်းက main ဆိုတော့မှတ်ပြီလားမသိအဲ့တော့ vim package XML ကိုရေးမယ်နော်အဲ့တော့ package XML ကိုရေးမယ်ဆိုတော့ဒီအောက်ဆုံးမှာပဲရေးတော့မယ်ဗျာအောက်ဆုံးမှာပဲရေးမယ် bell dependency က message generation မှာပြီးလို့ရှိရင်တော့နောက်တစ်ခုက run dependency ဒီမှာတော့ h2 dependency လို့နာမည်ပြောင်းသွားပြီ ec h2 dependency က message runtime နော်ဒါပါပဲဒါ save လိုက်မယ်ကျွန်တော်ဟုတ်ပြီ save လိုက်ပြီဆိုရင်ဒါဆိုရင် message ဖြစ်သွားပြီဗျဒါပေမဲ့ message ဖြစ်မဖြစ်ကျွန်တော်generate လုပ်ပေးရအောင် generate လုပ်တာလည်းလွယ်ပါတယ် kagin make ဆိုတာနဲ့ generate လုပ်ပြီးသားပါဒီမှာ source code တော့မရှိဘူးဒါပေမဲ့ make လုပ်ပေးရမယ်ဘာဖြစ်လို့လဲဆို header file တွေထွက်လာအောင်လို့ include ထဲမှာလေအဲ့ခါကျတော့ kagin make လုပ်ကြည့်မယ်အဲ့ဒါမရှိဘူးဗျအဲ့ဒါမရှိဘူးဆိုရင်တော့ရတော့ပါပြီအဲ့ဒါဆိုကျွန်တော် ROS message အမျိုးအစားကိုကြည့်မယ်ကျွန်တော်တို့ရဲ့အမျိုးအစား psa package တွေကဖြစ်ပါတယ် psa package တွေက vec ဆိုတဲ့ကောင်ထွက်လာတယ်ဒါဆိုရင် float 64 ဆိုထွက်လာရပြီကျွန်တော်တို့ဒီ message ကိုသုံးလို့ရပြီကျွန်တော်တို့ standard message မှာသုံးတယ်အမျိုးအစားတွေသုံးခဲ့တယ်ဒီတစ်ခါတော့ standard message မဟုတ် psa ပေါ့psa ပြီးတော့ vec ဆိုတဲ့ message type အမျိုးအစားကိုသုံးလို့ရပြီဖြစ်ပါတယ်အဲ့တော့ကျွန်တော် package တစ်ခုဖန်တီးမယ်ဒီ message ကိုသုံးချင်လို့ kagin create package psa sorry ကျွန်တော်ဒီ message ghost လို့ဒီ package ကိုနာမည်ပေးမယ်ကျွန်တော် ROS-cpp သုံးမယ် dependency ROS Python သုံးမယ်ပြီးတော့ standard เนาะstandard msgs လည်းသုံးမယ်ပြီးကျွန်တော်ကိုယ်ပိုင် message psa ကိုလည်းသုံးမယ်เนาะဒါဆိုရင် package ရလာပါပြီပြီးရင်ကျွန်တော်တို့ program ရေးမှာပေါ့Okay အခု program လေ့လာကြည့်အောင်ဒါကတော့ကျွန်တော်တို့ဖန်တီးထားတဲ့ custom message type ကိုသုံးပါပါ psa factor ပေါ့နော်x ဆိုလဲကျွန်တော် float 64 array လေးထည့်ပေးလို့ရတယ်အဲ့ခါကျတော့ဒီမှာတော့ဒီကောင်တော့ publish လုပ်မှာပါpublish လုပ်မှာဆိုတော့ type ကိုကျွန်တော်ဒီမှာ advertise လုပ်ပေးတာကြေညာပေးတာလေ topic name မှာပြီးတဲ့ခါကျတော့ကျွန်တော် psa factor type factor message ဆိုပြီးတော့ကျွန်တော်တို့ instant တစ်ခုဖန်တီးထားတယ်ပြီးရင်ဒီမှာကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့သူ့မှာဒီ custom type ဒီ message တွေမှာကျွန်တော်တို့ဒီ array ပေါ့နော်ဒီ vector type ကိုကျွန်တော်တို့သုံးမယ်ဆိုရင်သူ့မှာ function 3မျိုးသုံးလို့ရတယ် size ရယ် resize ရယ်နောက်တစ်ခုက push back ရယ်ပါ size ကတော့ size ကြည့်တာပါ resize ကတော့ကျွန်တော်တို့ဒီ array ဒါမှမဟုတ် vector size ကိုချုပ်တာချဲ့တာလုပ်ပြီးတာเนาะresize 3ဆို0ရယ်1ရယ်2ရယ်ရှိမှာပေါ့ index တွေကလေအဲ့တော့ဒီမှာ resize 3ဆိုတော့ကျွန်တော်ပြီးရင်vector message.x 0ရယ်1ရယ်2ရယ်ကိုကျွန်တော်တန်ဖိုးတွေဖြည့်ပေးလိုက်တယ်
ဖြစ်ပေးပြီးမှနောက်တော့ push back နဲ့ထပ်ထည့်လို့ရသေးတယ်အဲ့ဒါဆိုသူ append ဖြစ်သွားမှာပေါ့နော် append ဖြစ်သွားမှာ vector method 8.3 ပေါ့ဒီမှာဆိုရင် vector method 8.push back နဲ့ဒီ counter ထည့်တာလေ counter 0ပေါ့နော်3ညဆိုပြီးပြန်ထည့်လိုက်တယ်ပြီးတော့ကျွန်တော်တို့ loop ပတ်တယ် loop ပတ်တဲ့အချိန်မှာcounter တစ်ခုချင်းစီတိုးရမယ်ဒီထက်ကို push back နဲ့တစ်ခုချင်းစီထည့်တာပေါ့နော်ပြီးရင် publish လုပ်မှာပေါ့နော်ဒီ nap time ကတော့1 hash ဆိုတော့တစ်စက္ကန့်မှာတစ်ကြိမ်နှုန်းနဲ့เนาะထုတ်လွှင့်မှာပေါ့ကဲအခု subscriber ကိုကြည့်ရအောင် subscriber ကိုကြည့်တော့လည်းဘာမှမဟုတ်ဒီမှာ callback ရှိရယ် callback ကိုပဲကြည့်မယ် callback မှာ message ရောက်လာပြီ message ရောက်လာတော့သူက C++ factor နဲ့အတူတူပါပဲကျွန်တော်တို့ခုနကဒီ array ပုံစံနဲ့ကျွန်တော်တို့ message ရေးဖွဲ့တဲ့ဟာကအဲ့ဒါကြောင့်ကျွန်တော်တို့က std factor နဲ့လက်ခံရယူလို့ရပါတယ်ဒီလိုလက်ခံရယူထားမှရမယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်ဒီarray ဆိုတော့ memory space မှာရှိတဲ့ကောင်မျိုးဆိုတဲ့ခါကျတော့ကျွန်တော်တို့တန်းပြီးသုံးလိုက်တဲ့ခါကျရင်တကယ်မို့အဲ့ data ကမရှိသေးဘူးဆိုကျွန်တော်တို့ဖတ်တဲ့နေရာမှာ fatal error တွေထွက်လာမယ်အဲ့ဒါကြောင့်ကျွန်တော်တို့ copy ကူးထည့်လိုက်တာပေါ့နော်copy ကူးထည့်လိုက်တယ် copy ကူးထည့်ပြီးမှကျွန်တော်တို့ size ကိုကြည့်လိုက်တယ်ပြီးတော့ size ရှိသေးရင်ကျွန်တော်တို့အပြင်ကို ROS info နဲ့တန်ဖိုးတွေကိုထုတ်ကြည့်မှာပေါ့နော်ဒါပါပဲ program ကအဲ့တော့ program ကဒါပဲဆိုတော့ run ကြည့်အောင် run course တွေက factor publisher ကို publish လုပ်မယ် course တွေက factor subscriber ကို subscribe လုပ်မယ်เนาะဒါဆိုရင်သူ subscribe လုပ်လို့ရလာတာတွေကိုတွေ့ရပါလိမ့်မယ်အဲ့တော့ Python နဲ့လည်းမိပါရေးကြည့်ပါလွယ်လို့ရေးမပြတော့ဘူးเนาะဒီမှာတခုသတိထားမှာဒီ push back ကိုဒီ while loop ထဲမှာအဆုံးမဲ့တဲ့ while loop ထဲမှာ infinite while loop ထဲမှာမထည့်သင့်ပါဘူးเนาะ push back ကိုကိုယ့်အကိုထည့်စရာရှိရင်အပြင်မှာပဲထည့်သင့်တယ်ဘာဖြစ်လို့လဲဆိုတော့ဒါကတကယ်မို့တစ်ခုချင်းစီထည့်နေတဲ့ခါကျတော့ while loop ကြီးက infinite ပတ်နေမှာဆိုတော့နောက်ဆိုရင် memory space အတွက်ပြဿနာတွေဖြစ်လာနိုင်ပါတယ်သူကတစ်ခုပြီးတစ်ခု size ကြီးက append ဖြစ်သွားမှာပေါ့နော်ကြီးသွားမှာပေါ့တသိန်းတစ်သန်းအဲ့လောက်ထိရောက်သွားနိုင်တာเนาะဒါကတော့သဘောတရားနားလည်အောင်ပြတာပဲတတ်ပဲဖြစ်ပါတယ်